သိရင်အင်တာနက်မှာရှိတဲ့အင်တာဝက်တစ်ခုရဲ့အရင်လူကောင်းမြတ်ကြီးတစ်ခုအားယုတ်တရဖွားကနေပေါ်လာခဲ့မှာဆိုရင်တင့်နေတဲ့တော်တော်လေးလန့်သွားမှာတော့သိကြပါတယ်အားလုံးမင်္ဂလာပါကီဝီတာတိမ်မာမှာတင်တဲ့ကြိုဆိုလိုက်ပါကျွန်တော်အစားပြန်ကြည့်ရေဒီပြိုမှာတော့ကျွန်တော် YouTube comment ကိုအားစကီပီဒီ drive လက်အကြောင်းပြောပြပါဆိုတော့ဘယ်တော့လာမတ်ထားတဲ့အတွက်ကြောင့်ကျွန်တော်ဒီဗီဒီယိုလိုလိုက်ခြင်းဖြစ်ပါတယ်ဒီဗီဒီယိုထဲမှာတော့ဒီစကီပီဒီ drive လက်နဲ့ပတ်သက်ပြီးကျွန်တော်သိထားကိုပြောပြသွားပါမယ်ဗီဒီယိုနဲ့မဆိုင်ကဘာလို့ထောက်ထားတဲ့အတွက်ကျွန်တော်ကီဝီတာတိမ်မာကြီးတို့ channel လေးကိုကျွတ်ကျွတ်အချင်းနေမှာဆိုလို့ရှင်တော့VPNခ်ကင်မရာကြီးပဲဖြစ်ရင်ကိုနေပေးကြပါလေ။ဒါဆိုကြပါလေ။2018ခုနှစ်တော့ထွက်ရှိခဲ့ပြီးအရာဝန်နံပါတ်ကြီးအောင်မြင်ခဲ့တဲ့Skibidi drive ဒီစကီဘီဒီတော့ဘောင်တော့ယက်စ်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 စကီဘီဒီတ
horror story panita creator ဆီ ਉਹ လည်းရောက်ရှိသွားခဲ့ပါတယ်။ ဒီအချိန်မှာပဲဒီအိမ်သားတွေကကောင်းမြတ်ကြီးက horror story မှာပါဝင်လာခဲ့ပြီးတော့လူတွေကလည်းဒီ Skibidi Dwanner ဆိုတဲ့ယာကိုဟာတာတစ်ခုဆိုတာတဲ့ horror character တစ်ခုအနေနဲ့ပို့ပြီးတော့လက်ခံလာကြပါတယ်။ဒီထဲမှာသူနဲ့ပတ်သက်တဲ့ horror story တစ်ခုကိုလည်းပြောပြပေးချင်ပါတယ်။ Shopping mall တခုမှာကောင်းလေးတယောက်ကအိမ်နာရင်သွားချင်တာလို့အိမ်နာရှိရစီလာခဲ့ပါတယ်။လူနေမဲ့သူကအိမ်နာသွားပြီလို့ကိစ္စပြီးသွားတဲ့ခါမှာတော့မတ်ရှိမှာမတ်တက်ရက်ပြီးတော့ပေးစင်မှာလက်စိမ့်နေပါတယ်။ဒီချိန်မှာပဲရုပ်တရက်သူ့နားထဲမှာဘာပြောမှမသိကြတဲ့တီတိုးစကားပြောတဲ့သူကိုကြားလိုက်ပါတယ်။အဲသူပထမဆုံးတွေ့မိတာကတော့ဒီအိမ်နာနေထဲမှာများတယောက်ရောက်ရှိနေတာလားပေါ့။ဒါကြောင့်မို့သူကအိမ်နာတွေကတကားအောက်ချီ
သိကြပါတယ်။ဒါနဲ့ပဲဒီကောင်လေးကငါနားကြမ်းမှားသလားဆိုပြီးတွေးနေတော့မှာပဲအိမ်နာနေရနေပြီးတော့ရေဆွဲချတဲ့တကူရှင်းရှင်းလင်းလင်းကြီးကြားလိုက်ပါတယ်။ဒါကြောင့်မဲသူကသိချင်စိတ်တွေအများများလာခဲ့ပြီးတော့ရေဆွဲချတဲ့ကြားရတဲ့အိမ်သားစီကိုဖြည်းဖြည်းချင်းရှောက်လာခဲ့ပါတယ်။အိမ်သားရှိကိုရောက်တဲ့အခါမှာတော့အိမ်နာတကားကနှင်းငယ်ဟနေပါတယ်။ဟနေတဲ့တကားကိုဖြည်းဖြည်းချင်းတုံ့ဖွင့်လိုက်တဲ့အခါမှာတော့အိမ်နာဘွက်ထဲကခေါင်းပြက်ကြီးတကူကသူ့ကိုစိုက်ကြည့်နေပြီးစကီပီတီဘာဘာလို့ပြုံပြီးလှမ်းပြောပါတယ်။ဒီမြင်ကွင်းမြင်လိုက်တဲ့အခါတော့ဒီကောင်လေးကအရင်ကလှန့်သွားခဲ့ပြီးနောက်ပြန်လဲကျသွားခဲ့ပါတယ်။သူလည်းအမြန်ကုန်းထပြီးထွက်ပြေးမြန်လို့မှတော့နောက်ကအိမ်သားတကားဖွင့်တာကိုတားလိုက်ပါတယ်။အဲသူလှည့်ကြည့်လိုက်တဲ့အခါမှာတော့ခုနကသူတွေးခဲ့တဲ့အိမ်နာကွက်တဲကခေါင်းပြက်ကြီးကအိမ်နာပြင်ပတ်ထီရှည်ထွက်လာပြီးတော့သူ့ကိုလှမ်းကြည့်နေပါတယ်။မြန်မမ်းမသိရောက်လာတဲ့လက်ကြီးတစ်ဖက်ကလည်းသူ့ရှောက်ကိုဆွဲထားပြီးတော့အိမ်နာနဲ့ကိုတင်းဆွဲခေါ်သွားခဲ့ပါတယ်။ဟုတ်ကဲ့ပါကျွန်တော်ခုပြောပြပေးခဲ့တာကတော့ Skibidi Dwellers နဲ့ပတ်သက်တဲ့ Internet Horror Story တစ်ခုဖြစ်ပါတယ်။အဲဒီ Skibidi Dwellers နဲ့ပတ်သက်တဲ့ Internet Horror Story တွေကတော်တော်များများအောင်ရှိပါတယ်။အဲ့ဒီကြောင့်လည်းပတ်သက်ပြီးပြည်သူတွေထင်မြင်ချက်ကိုလည်းအောက်ကကွန်မန့်မှာဝင်ရောက်ရေးသားသွားလို့ရပါတယ်။နောက်တော့ဗီဒီယိုလို့သိကြရန်အကြောင်းအရာနောက်တော့သိကြရန်အကြောင်းအရာရှိရှင်လည်းအောက်ကကွန်မန့်မှာဝင်ရောက်ရေးသားသွားလို့ရပါတယ်။ကျွန်တော်တက်နိုင်တဲ့ research လုပ်ပြီးတော့ဗီဒီယိုဘုတ်ပြောင်းဖန်တီးပေးသွားပါမယ်။ဒီလိုဆိုကြည့်ပြီးလို့ကျေးဇူးတင်ပါတယ်။အဲ့ငယ် secret လေးလည်းညမတော့မေးပါနဲ့။နောက်တော့စိတ်မသာဖို့ပါအကြောင်းအရာတွေတက်ဆက်ကောင်းတဲ့အကြောင်းအရာတွေပြန်လာခဲ့ပါဦးမယ်။ Bye bye.